နဲ့မဆော့ဘူးမနှောက်ပြောပါလေဘာလို့တမီးတဲဆော့ချင်လဲငါမင်းစားတယ်နေဒီတဲတယ်လမကြီးလက်ထဲမှာလည်းကြီးတယ်ကြီးတဲ့ရွေးခွေးပြောတော့လေသမင်းစားချိန်ကအငြင်းလိုက်ရှာတယ်ဘယ်ကမှတော့ဆော့နေပြန်ပြီလည်းမသိဟဲ့ယူလက်ထက်လည်းညစ်ပတ်နေတာပဲဟဲ့တို့ဒီတဲတယ်နဲ့မဆော့ဘူးမနှောက်ပြောပါလေဘာလို့တမီးတဲဆော့ချင်လဲငါမင်းစားတယ်နေဒီတဲတယ်လမကြီးလက်ထဲမှာလည်းကြီးတယ်ကြီးတဲ့ဘယ်မကောင်းဖြစ်မယ်လားမဆော့နဲ့ယူရဲမိသမင်းစားမယ်သမီးဘာရောက်နေရလားကိုလည်းပုံနေပြောတယ်လေဒီတဲတွေကိုမစော့ပါနဲ့ဆိုတော့တော်တော်ပြီဆိုတော့ပြင်လက်ကိုလည်းတေးချဆင်အောင်မစင်ဘူးမစင်ရနဲ့အစားကလည်းစားလိုက်တယ်အခုတော့ဖြစ်ပြီအဲ့လက်တဲတွေကနေကြီးတွေကနေယောဂတွေဖြစ်တယ်ဆောင်းပါလားနောက်တဲ တမီးတဲဆော့ချင်တယ်မမေဆော့နေတာတော့အမမရှိဘူးပြောမဆော့ချင်တာခဏလေးအစင်အောင်လုပ်ပေးမယ်နော်ခဏလေးအိတ်လိုက်နောက်တော့တဲဆော့ခြင်းနဲ့ကလေးပြီးဆော့မယ်ရွထွေထားဒီမှာတဲဆော့ထောက်မယ်ဆိုဟုတ်လားဟဲ့တက်ပြောလာဟဲ့ခုနကနေမကောင်းတာအဲ့ရုံမဟုတ်ဘူးလေချက်ချင်းကောင်းသွားရဲ့နော်တမီးလေအဲ့ဒီတဲကိုညင်ချက်ချင်းညင်ကောင်းသွားတယ်အေးအဲ့ဆိုနေဘူးတဲကိုထွက်မစောင်းနေတော့အိမ်တော့ကြောက်လေမတဲတွေတွားကန်နေဘူးတဲမှာဆော့တော့ဖျားတာဒီတဲတို့ဒီအိမ်မှာပဲဆော့နော်ဒီမှာဆိုရင်ပုံပေါ်လေးခွက်လေးရောကန်လေးကအစအကုန်ပိုင်အိမ်မှာပဲဆော့ရမှာနော်မင်းဆော့လို့ကောင်းလိုက်တာ